တငယ်ချင်းတွေသုံးနေတဲ့ဖုန်းဘက်ထရီအမြန်ကုန်တယ်ဆိုရင်ဒီဗီဒီယိုကိုအစားဆုံးကြည့်ပေးလိုက်ပါဒီကနေ့ဗီဒီယိုမှာတော့ကျွန်တော်ဘက်ထရီအားခံအောင်လုပ်တဲ့ setting တွေကိုပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ကတော့လိုရင်မပြောတော့ဘူးတိုးရင်ပဲပြောတတ်တယ် No yeah boy ကဲအချိန်မဆိုရင်လည်းဒီဗီဒီယိုကိုစလိုက်ကြရအောင်ပထမဆုံးတငယ်ချင်းတွေရဲ့ဖုန်းမှာရှိတဲ့ setting တွေကိုဝင်ပါပြီးရင်အပေါ်ကိုနည်းနည်းလေးဆွဲပေးလိုက်ပါအမှ display ကိုတစ်ချက်နှိပ်လိုက်ပါအမှ light mode ကိုပြောင်းထားတာရှိရင် dark mode ကိုတစ်ချက်ပြောင်းလိုက်ပါ dark mode ပြောင်းပြီးတော့ရင် battery level ကိုတစ်ချက်နှိပ်လိုက်ပါ automatic brightness ဆိုတာကိုဖွင့်ထားရင်ပိတ်လိုက်ပါနော်အမှ radio mode ဆိုတာရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် electric နှစ်ခုကိုပိတ်လိုက်ပါ refresh rate ကိုနှိပ်ပါအမှ 100Hz ရှိရင် 60Hz ကိုထားလိုက်ပါပြီးရင်အပေါ်ကိုနည်းနည်းဆွဲပေးလိုက်ပါအမှ auto rotate screen ဆိုတာဖွင့်ထားတာရှိရင်အဲ့ဒါကိုတစ်ချက်ပိတ်လိုက်ပါပြီးရင်အပေါ်ကိုနည်းနည်းဆွဲပြီးမှ color switching ဆိုတာကိုနှိပ်လိုက်ပါ electric သုံးခုထဲမှာတချို့ဖုန်းတွေဆိုရင် recommend ဆိုတဲ့နေရာမှာရှိတယ်အဲ့ဒါကို standard ဆိုတဲ့နေရာကိုတစ်ချက်ပြောင်းလိုက်ပါပြီးရင် beautiful ဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်ပြီးဆိုရင်ရတော့ရင်နော်ဒါလို့ဆိုရင် mix video ဒီဗီဒီယိုကိုနားလိုက်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် see you next video goodbye